3H, 4H, 5H. 5H ปีด้วยဆိုလို့ရှင်သူကလည်းအဆုံးသတ်မှာပြီးတိုင်ပွားမယ်เนาะအဲ့ဒီမှာနောက်ဆုံးချက်မှာတိုင်ပွားမယ်တင်နဲ့အခု row 4ထိပြီးသွားပြီပေါ့เนาะ row 5 row 5ကလည်း chain 1ပြန်ထိုးမယ်ပြီး10တစ်ဖက်ကိုပြန်လှည့်မယ် V တိုင်ပွားနဲ့ပြန်စမယ်တင်နဲ့တိုင်ပွားနဲ့ပြန်စမယ်ပြီးသွားရင် 7H တိုင်တို့ခဏခါတောက်လျှောက်ထိုးသွားမယ်เนาะเจ1 2 3 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37တိုင်ပွားမယ်။အဲ့တော့ဒီလိုလေးတော့ရတာပြီနော်။အခု row 5ပြီးတော့ရင် row 6ကနေ row 10ကြီးကတိုင်တူတောက်လျှောက်ထိုးသွားမှာ။အဲ့ row 6 7 8 9 10 5တန်းပေါ့နော်။တိုင်တူ5တန်း။မပွားသေးနဲ့တိုင်တူ5တန်းအပြီးထိုးရမယ်။အဆောလို့ရှိရင် row 6ကနေ row 10ကြီးတိုင်တူတောက်လျှောက်5တန်းဆက်ထိုးလိုက်မယ်နော်။အခုဒါကပေါ့နော်ရိုတန်ဒီတိုင်တို့အပြည့်ထိုးဖို့ဆိုရင်ရို11သွားမယ်ချိန်1ဖုံးပြီးတစ်ချက်ထိုးမယ်ပြီးရင်10တစ်ဖက်ကိုပြန်နှိမ့်မယ်နော်တစ်ဖက်ကိုပြန်နှိမ့်မယ်အခုဘာနဲ့ဆက်မလဲဆိုတော့ A ဆိုတာကတိုင်လျှော့မယ်ပေါ့နော်တိုင်လျှော့မယ်ဆိုတော့သူကအရင်ဆုံးဒီထဲမှာအခုထိုးရမယ့်အချက်တဲကိုအရင်ဒီကနေခြေစားထုတ်လိုက်မယ်ပြီးရင်မထိုးသေးဘူးနော်နောက်တစ်ပေါက်တည်းထပ်ထည့်မယ်နောက်တစ်ပေါက်ဒီကနေခြေစားထုတ်မယ်ဟောဒီမှာဒီ3နှစ်ချက်ပေါင်းပြီးတော့တက်ချက်သေးဖြစ်အောင်ဆွဲထုံမယ်ပေါ့နော်ဒါက A time shot ပြီးတော့လို့ရှင် 7H time တို့ခုနှစ်ချက်ထောက်လျှောက်ပြန်ထိုးသွားမယ်နော်ဒီ1 2 3 4 6 7 time တို့ခုနှစ်ချက်ပြီးတော့ရင် A time ပြန် shot မယ်နော်နောက်ဆုံးပါလေဒီ1နှစ်ချက်ပေါင်းပြီးတော့မှတစ်ချက်တည်းဖြစ်အောင်ဆက်ထုံမယ်နော်ဒါက A ဒါဆိုလို့ရှင်ရို11ပြီးတော့ရင်ရို12ကလည်း chain 1ဖုံးပြီးတစ်ချက်ထုံမယ် 10 တစ်ဖက်ကိုပြန်နှိမ့်မယ် A တိုင်ပြန်လျှော့မယ်တိုင်လျှော့မယ်ပြီးရင် 5H တိုင်တို့5ချက်တောက်လျှောက်ထိုးသွားမယ်နော်1 2 3 45တိုင်တို့5ကထိုးပြီးတော့ရင် A တိုင်ပြန်လျှော့မယ်နော်2နဲ့တိုင်ပြန်လျှော့မယ်ဒါဆိုလို့ရှင်လောက်တဲ့တဲ့လို့ပုံစံလေးထွက်လာပြီနော်အခုက 5H row 12 ထိပြီးတော့ row 13 row 13က chain 1ဖုံးပြီးတစ်ချက်ထိုးမယ် 10 တစ်ဖက်ပြန်လှည့်မယ်သူကလည်း A တိုင်လျှော့မယ်နော်တိုင်လျှော့ရနဲ့ပြန်စမယ်အိုင်းလျှော့မယ်ပြီးရင် 3H တိုင်တို့3ချက်တောက်လျှောက်ထိုးရမယ်1 2 3တိုင်တို့3ချက်ပြီးရင် A တိုင်ပြန်လျှော့မယ်နော်1 2တိုင်လျှော့မယ်ဒါဆိုဒီထိရပြီပြီးသွားလို့ရှိရင် chain 1ဖုံးပြီးတစ်ချက်ထိုးမယ်နော်ဖုံးပြီးတစ်ချက်ထိုးမယ်သူကကြတော့ B ပပက်လေကို H ထိုးသွားမှာဒီပပလေကို H ဘယ်လိုထိုးရမလဲဆိုတော့ဒီကနေပြီးတော့တောက်လျှောက်ပေါ့နော်တိုင်တူတွေထိုးသွားမယ်အဲ့တော့အခုဘေးပပလေကိုတိုင်တူထိုးပါရင်နော်ဘေးပပလေဆိုတော့ဟောဒီမှာတိုင်တူထိုးရတဲ့ဒန်းအတန်းကြီးပေါ့နော်ဒီမှာဆိုလို့ရှိရင်ဒီလိုနယ်လေးဖြဲလိုက်ရင်ဒီမှာအပေါက်လေးတွဲလိုက်မယ်အဲ့ဒီမှာတိုင်တူထိုးမယ်ပြီးရင်ဒီမှာတိုင်တို့လေးဘေးပပက်လေးကိုထိုးရမယ်နော်